ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အင်္ဂလိပ်တိကျခဲ့သောနိုင်ငံမာရီလက်ထဲရောက်တာလေးဆက်ဖြစ်လေမင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ဟဲ့ဒီ live ကိုစပြီးတော့ဖွင့်ပါတယ်ဗမာပြည်မှာတရားဝင်သဘောထားအရာဆိုတရားဝင်ပြောစကားတွေအရာဆိုလို့ရှိရင်86နှစ်မြောက်လွတ်လပ်ရေးနေ့ရပြီပေါ့အဲ့တော့လွတ်လပ်ရေးဆိုတဲ့စကားကိုပြောတဲ့အခါမှာလွတ်လပ်ရေးလို့စကားလို့ပြောတဲ့အခါမှာလွတ်လပ်ရေးပဲဖြစ်ဖြစ်ခင်ဗျားတို့ဘာပဲပေးပေးပေါ့ဂရေဟိုဗမာစကားပုံနဲ့ပြောမယ်ဆိုလို့ရှိရင်ဗမာပြည်လွတ်လပ်ရေးရတယ်ဆိုတာဂရေ80တထေးသားအမွေရတယ်လို့ပဲဗမာပြည်လွတ်လပ်ရေးရတယ်ဆိုတာဂရေ80တထေးသားပေါ့တထေးသားတယောက်မဟုတ်ဘူးနှစ်ယောက်မဟုတ်ဘူးသုံးယောက်မဟုတ်ဘူးပေါ့ဂရေ80တထေးသားအမွေရတယ်လို့ပဲအင်္ဂလိပ်တွေတိဆောက်ထားခဲ့တယ်ကျွန်တော်တို့ဗမာပြည်ရဲ့တယံဇာတတွေကျွန်တော်တို့ဗမာပြည်ရဲ့ institution တွေအဆောက်အဦတွေပညာရေးတွေအကုန်လုံးဟာဗမာတွေလက်ထက်ရောက်တော့အကုန်လုံးပြည့်စည်သွားတယ်ถ้าပြောมาเนาะဗမာပြည်လွတ်လပ်ရေးရတယ်ဆိုတာဂရေ80တထေးသားအမွေရတယ်လို့ဖြစ်သွားတာအင်္ဂလိပ်ကတိဆောက်ခဲ့တာအင်္ဂလိပ်ကနှစ်ပေါင်း100လောက်အုပ်ချုပ်ခဲ့ပြီးတော့အုပ်ချုပ်ရေးတွေเนาะတယံဇာတထုတ်လုပ်ရေးတွေအကုန်လုံးလုပ်သွားတာဗမာတွေလက်ထက်လက်ရောက်လေးရောက်ကောအကုန်လုံးပြတ်သွားအဲ့ဒီလိုပြတ်သွားတဲ့အချိန်86နှစ်ကြာပြီ86နှစ်ကြာပြီမရက်ကေဟောခေါ့ဆာမရက်တတိယရယ်ဂရိုင်းစောရအယောက်ပေါ့အဲ့လိုမျိုးဂရေ80သားဂရေ80တထေးသားပုံမြင်နေရဂရေ80တထေးသားအမွေရသလိုသူများကတီဆောက်ထားခဲ့တဲ့เนาะတီဆောက်ပြီးတော့အကုန်လုံးစုဆောင်ထားခဲ့တဲ့ဟာတွေအကုန်လုံးကဗမာတွေလက်ထဲရောက်လဲရောက်ကောအကုန်လုံးပြတ်စီသွားတယ်အုပ်ချုပ်တဲ့86နှစ်အုပ်ချုပ်တဲ့အထဲမှာဟိုစစ်တပ်ဆရာနာရှင်စနစ်ပေါ့เนาะပြောလို့ရှိရင်ဆရာနာရှင်စနစ်ဆရာနာရှင်မဟုတ်လို့ရှိလို့ရှိရင်လေဟိုဗမာတိုင်းရင်းသားအများစုကအုပ်ချုပ်သွားတာကချင်ဆိုလို့ရှိလို့ရှိရင်လေဟိုဗမာတွေပဲတော့အုပ်ချုပ်တယ်နောက်ဆုံးကချင်မှာကချင်တွေအုပ်ချုပ်တယ်ဆိုတော့မှစစ်ရေးနဲ့ဆိုင်လို့ရှိလို့ရှိရင်ဗမာစစ်တပ်ကစစ်ဘိုတွေပဲတွားပြီးတော့ဗမာပြည်မှာအုပ်ချုပ်တယ်ရှမ်းပြည်နယ်မှာရှမ်းနေနေရရတယ်ဆိုလို့ရှိရင်လေအဲ့ဒီရှမ်းပြည်နယ်မှာလုံခြုံရေးယူတဲ့စစ်တပ်တို့ရဲတို့ကဗမာတွေကြီးပဲအဲ့တော့ခင်ဗျားတို့ကိုအခုဒီဥပမာလေးကချင်တော်အောင်ကိုပြောတာပေါ့ခင်ဗျားတို့ဂရေ80တထေးသားအမွေရတဲ့ဟာကိုဖြုံးသီးတယ်လို့မျိုးလုပ်ပြီးတော့အခုလိုမျိုး2024ရောက်လာပြီဒီအချိန်မှာလဲခင်ဗျားတို့ပြဿနာတက်နေတယ်ပြဿနာတက်တယ်ဆိုတော့အွန်လိုင်းမှာပဲပြဿနာပဲပြဿနာတက်တယ်မြေပြင်မှာပဲပြဿနာတက်တက်မာဒီကရားရေအဘွားကချင်တော်အောင်ရေအော်ကကြာအိုင်စီလူဘူးခရီးရေအဘွားအဲ့တော့ခမားတို့ဗမာအွန်လိုင်းမှာပြဿနာတက်ရင်လဲခမားတို့ဗမာတွေပဲမြေပြင်မှာပြဿနာတက်ရင်လဲခမားတို့ဗမာတွေပဲအဲ့လိုဗမာတွေလို့ပြောရတဲ့ကိစ္စကတခါတခါကြားလို့ရှိလို့ရှိရင်ဟိုတိုင်းရင်သာခွဲတယ်လို့ပြဲတယ်လို့ဆိုပြီးတော့ခမားတို့ကပြောဦးမယ်ကျွန်တော်တို့ကကွဲနေပြီးသားခွဲနေပြီးသားပြည်တော်စုဖြစ်လာတယ်ဆိုတာလေဖြစ်ချင်လို့ဖြစ်လာတာမဟုတ်ဘူးသူဟာသူခွဲနေကွဲနေကြလို့ပြည်တော်စုဆိုပြီးတော့စုထားရတာကချင်နေကရင်နေကရားတွေဖြစ်တယ်ဆိုတဲ့ဟာကလေငိုတဲ့ကကွဲနေလို့ကချင်နေကရင်နေကရားတွေဖြစ်နေတာခမားတို့ကခမားတို့လာပြီးတော့အတီပေါက်နဲ့တိရမှာဖေးဒူမအေကွဲတိုင်းရင်းသားညီကိုမောင်နှမများဆိုပြီးလာမလုံနဲ့ထပ်ပြောဦးမယ်နော်ပြည်တော်စုဆိုတဲ့ကကျွန်တော်တို့ကခွဲနေပြီးသားတိုင်းရင်းသားတွေဆိုတဲ့ကကွဲနေပြီဒါကချင်နေကရင်နေကြားတွေဆိုတာကွဲနေပြီဒါခမားတို့ကခမားတို့အတင်းကြီးကိုဖအေးတူမအေးခွဲတွေလာလှုပ်ပြီးတော့ကတော့ပါရဲ့ဟိုအတင်းကြီးလာပြီးတော့ဆွဲခွဲနေတာအကုန်လုံးကကွဲနေပြီဒါကွဲနေတယ်ခွဲနေတယ်ဆိုကြတဲ့ကအရွယ်ရောက်ပြီဟေ့ဆိုတဲ့ကအဖွဲအစည်းတိုင်းလူမျိုးတိုင်းမှာအကျိုးအမြတ်တွေရှိတယ်
phuệ si dai lu myo dai ma tu a chô myat di tu yin che mu ri no tu kaisa ne tu ha tu shi khmyar ro ri ga ko lout de pyatana wo shaung pi lo khmyar ro a myan dan pyo de saka shi de kachin ma le shan ni ri ne kwe ni da ba shan pi ne ma le ta an plaung ni ne kwe ni da ba chano that pyo u me chano ro pi ne chano ro de ta chano ro yat ywa ma chano ro ga chano ro blaung kwe kwe chano ro pyatana chano ro shin me khmyar ro kwe ma shaung ne အဲ့တော့ကျွန်တော်အခုလွတ်လပ်ရေးနေ့မှာထပ်ပြောချင်တာကမြောက်ပိုင်းညီနောင်သုံးဘော်ကိစ္စ MNDAA ကိစ္စ MNDAA ကသူ့ဟာသူသူ့ပြည်နယ်သူထောင်မယ်ပြောတဲ့အခါမှာအွန်လိုင်းမှာပြဿနာတွေထရှာတာလဲဗမာတွေပဲ88နိုင်ငံရေးသမားတို့62နိုင်ငံရေးသမားတို့ NLD တို့ဒီလူတွေပဲပြောကြတယ်သူတို့ဟာသူတို့မိသားစုကြီးတွေမကျေနပ်လို့ထပဲချာချာနော်သူ့အင်အားကြီးလို့သူ့ဟာသူရှမ်းပြည်နယ်ကိုပဲတိမ့်တယ်ခမားတို့ဗမာတွေထက်ပြောဖို့လိုတဲ့အဖွဲ့အစည်းဒီအရင်တုန်းကရှမ်းပြည်နယ်လို့ပြောထားခဲ့တယ်ကချင်ပိုင်လို့ပြောထားတယ်ကချင်နေရှမ်းနေပြောလိုက်တယ်ခမားတို့ NLD နဲ့လည်းမဆိုင်ဘူး NUG နဲ့လည်းမဆိုင်ဘူးနီဘောနဲ့လည်းမဆိုင်ဘူးကျွန်တော်နဲ့လည်းမဆိုင်ဘူးကိုကန်နေသူ့ဟာသူကိုကနိုင်ငံကြီးပဲတောင်တီထောင်တီထောင်ပြည်နယ်ပဲတီထောင်တီထောင်နောက်ဆုံးတအိမ်တဟိုတအိမ်အလံတစ်ခုနဲ့သိတယ်မလားကိုကမိသားစုတွေတစ်ခုချင်းပဲထောင်ထောင်အဲ့ဒါကျွန်တော်တို့နဲ့မဆိုင်ဘူးကျွန်တော်တို့နဲ့ဆိုင်တဲ့ကိစ္စကငါတို့အုပ်ချုပ်တဲ့အချိန်မှာငါတို့အာဏာရတဲ့အချိန်မှာငါတို့ဒီလူတွေအပေါ်မှာမျှမျှတတတရားဥပဒေနဲ့အုပ်ချုပ်ခဲ့သလားဆိုတဲ့ကိစ္စကိုကကိုပြန်ပြီးမေးခွန်းမေးကျွန်တော်ထပ်ပြောဦးမယ်နော်အခုခင်ဗျားတို့ online မှာဖြစ်နေတဲ့ဗမာတွေနီပေါ်တွေ88မျိုးဆက်တွေ62မျိုးဆက်တွေဟိုလူတွေဒီလူတွေရှောက်ပြီးပြောမနေနဲ့ငါတို့အုပ်ချုပ်ခဲ့တဲ့အချိန်မှာငါတို့ကသူတို့ကိုလူလိုသူလိုသဘောထားရလားငါတို့ကသူတို့ကိုမျက်မျက်တတအုပ်ချုပ်ခဲ့ရလားငါတို့လှုပ်ခဲ့လို့တခြားတိုင်းရင်းသားတွေနဲ့သူတို့ပြဿနာတက်ပါလားဆိုတဲ့အတွေးအခေါ်မျိုးခမားတို့ခေါင်းထဲမှာဝင်ဖို့လိုငါတို့အုပ်ချုပ်ခဲ့လို့သူတို့တွေပါတခြားတိုင်းရင်းသားတွေနဲ့ပြဿနာတက်ခဲ့ပါလားဆိုတဲ့အတွေးအခေါ်မျိုးဝင်ဖို့လိုအခု MNDAA အုပ်ချုပ်တဲ့ဒေသဆိုတာတရားဥပဒေကြောင်းအရာခမားတို့ပင်လုံနေပါနေနဲ့ပြောမယ်ဆိုလို့ရှိရင်ရှမ်းနေပိုင်တဲ့နေရာရှမ်းပြည်နယ်ထဲမှာပါတာရှမ်းပြည်နယ်ထဲမှာအဖွဲ့အစည်းတွေရှိတယ်เนาะ SSPP တို့ SSA တို့ရှိတယ်ပြီးရင် SNLD ဆိုတဲ့ပါတီမျိုးတွေလည်းရှိတယ်ရှမ်းနိုင်ငံရေးသမားတွေဆိုတာဗမာနိုင်ငံရေးသမားတွေလောက်တော့သူတို့လည်းခမားတို့ဦးနှောက်ရှိတယ်လို့ရှမ်းနိုင်ငံရေးသမားတွေပါလည်းဦးနှောက်ရှိတယ်နေရဒေသတစ်ခုလုံးကြီးကိုသူတို့လည်းအကုန်လုံးမအုပ်ချုပ်နိုင်ဘူးသူတို့ဟာသူတို့သွားလိုက် MNDAA ပြောတယ်ဆိုတာလဲခမားတို့ကိုယ်တိုင်ကဝရီကိုအခွင့်အရေးပေးထားရင်သူတို့ကဝရီလိုအခွင့်အရေးလိုချင်တာလဲသူတို့အတွက်သူတို့ဟာသူတို့မှန်းနေတယ်ပြီးသွားလို့ရှိရင်အခုတိုက်ပြီးတော့ယူထားတာသူတို့ရဲ့အသက်သွေးချွေးတွေနဲ့သူတို့တိုက်ပြီးယူထားတာသူတို့ရဲ့အရင်းအနှီးတွေနဲ့သူတို့တိုက်ပြီးယူထားတာခမားတို့တစ်အချက်ခေါင်းမုံဖြတ်ခေါင်းမုံဖြတ်အဲ့ဒီဟာဆက်ပြီးတော့ခမားတို့ခေါင်းမုံဖြတ်တဲ့ကိစ္စကိုပြောကြည့်ဆိုလို့ရှိရင်နော်ခမားတို့ခေါင်းမုံဖြတ်ကြည့်ဆိုတော့ဗိုလ်ချုပ်အောင်ဆန်း BIA လွတ်လပ်ရေးတက်မတော်ဖွဲ့သလိုပဲခမားတို့ဗိုလ်ချုပ်အောင်ဆန်းနဲ့ရဲဘော်၃ချိတ်ဆိုတာဂျပန်နေရကတော့ပါရဲ့သူတို့စစ်တပ်စခန်းမှာချီးဘုံတို့သေးဘုံတို့အမှိုက်လဲခိုင်းပြီးတော့ခမားတို့ကိုရှောက်ပြီးတော့လုခိုင်းလာတဲ့ဟာလေးလာတဲ့နဲ့ဘသူမှစစ်ပညာလည်းမတတ်ဘူးလေးလာတဲ့နဲ့ကတော့ပါရဲ့ကောက်ရိုးခြေတော်မျက်ခြေတော်တောင်မှကောင်းကောင်းမကြည့်တတ်သေးဘူးဒါပေမဲ့ဗမာပြည်မှာဗိုလ်ချုပ်တွေဖြစ်ကုန်ထားတော့အဲ့ဒီကိစ္စဆက်ပြောလို့ရှိလို့ရှိရင်ဒီကောင်ကတမိုင်းနေဖျောက်တယ်လို့မဟုတ်ကဟုတ်ကပြောတယ်လို့ကျွန်တော်ပြောပြမယ်အခု PDF ကလေးတွေ PDF တွေရှိတယ် PDF ကလေးတွေလို့မပြောဘူး PDF တွေရှိတယ် PDF မပြောနဲ့ ABSDF ရှိတယ် ABSDF ကရဲဘော်တွေကစီရေးအရာဆိုလို့ရှိရင်နှစ်ပေါင်း30ကျော်လောက်တိုက်လို့ရတာတော့မှစီရေးအရာသာတိုက်လို့ရမယ်လက်နက်အင်အားလူအင်အားမရှိလို့ရှိရင် ABSDF ဥဆောင်လို့မရဘူးခင်ဗျားတို့ PDF တွေဆိုတော့အခုရော့အင်ဆိုပြီးရှိသမျှအကုန်ပေးတော့မှစစ်စင်ရေးပိုင်းမှာဥဆောင်တိုင်းတဲ့လူကတော်တော်နည်းသေးတယ်ထပ်ပြောဦးမယ်နော်တ
တိုင်းရင်းသားတွေတိုက်လို့ရတဲ့ဟာမှာခင်ဗျားတို့နောက်ကနေငါတို့ PDF ပါတယ်ငါတို့ PDF တွေပါတယ်ငါတို့ NUG ကဆွေးနွေးတယ်ဆိုပြီးပြောနေတာခင်ဗျားတို့ကဂျပန်နောက်လိုက်တဲ့ဗိုလ်ချုပ်အောင်ဆန်းတို့အဖွဲ့လိုပဲဂျပန်စစ်တပ်ကသူ့ဟာသူအကုန်တိုက်သွားတာဗိုလ်ချုပ်အောင်ဆန်းတို့ကနောက်ကလိုက်ပြီးတော့ဗိုလ်ချုပ်ဓာကြီးမြောက်ပြီးတော့ရှိသမျှလျှောက်ပြီးတော့ကတော့ပါရဲ့ကြက်လိုက်တောင်းတော့အဲ့တော့တခါတခါကြားလို့ရှိလို့ရှိရင်ပြောရဆိုကကိစ္စတွေကခက်တယ်ခင်ဗျားတို့ကခင်ဗျားတို့ပြောကျင်တဲ့ဟာကိုတမိုင်းလုပ်တာခင်ဗျားတို့ပြောကျင်တဲ့ကိစ္စကိုပုံမြင်လုပ်တာခင်ဗျားတို့လုပ်ကျင်တဲ့ဟာတွေအကုန်လုံးကိုရှောက်လုပ်နေတာအဲ့တော့ကျွန်တော်ကပြောကျင်တယ်ဆိုလို့ရှိရင်တိုင်းရင်းသားတွေကိစ္စမှာလည်းပြောကျင်တယ်ခင်ဗျားတို့ဒီ NUG တို့88မျိုးဆက်တို့62မျိုးဆက်တို့နီပေါ်တို့ NLD တို့ခင်ဗျားတို့ဗမာတွေခင်ဗျားတို့ခင်ဗျားတို့ပြဿနာဖြစ်နေတာတိုင်းရင်းသားတွေမှာတိုင်းရင်းသားတွေဖြစ်ဖို့လဲနည်းနည်းခြံထားလိုက်အောင်ကျွန်တော်ပြောကျင်တာကတိုင်းရင်းသားတွေသူတို့ဟာသူတို့ရှင်းဖို့ပြောဖို့အတွက်လဲသူတို့ပြဿနာလေးလဲသူတို့နည်းနည်းခြံထားလိုက်ခင်ဗျားတို့ကြီးပဲပြဿနာဖြစ်မနေလဲကျွန်တော်တို့မှာပြောစရာတွေရှိတယ်တစ်ချိန်လုံးကတအံ့ပလောင်ဆိုတာတိုင်းရင်းသားတွေကြားထဲမှာကိုနှစ်ယောက်တစ်ပိုင်းရှိတဲ့အဖွဲ့ဆိုပြီးတော့ပြောနေတာအခုအချိန်မှာတအံ့ပလောင်တွေအစွဲပေါက်လာပြီသူတို့ဟာသူတို့ရက်တီနိုင်လာပြီကျွန်တော်တို့အနေနဲ့ကသဘောထားကြီးဖို့လိုတယ်တအံပလောင်နေသူတို့ဟာသူတို့ယက်တီနိုင်လာတယ်သူတို့ဟာသူတို့အုတ်ချုပ်နိုင်လာတယ်သူတို့ဟာသူတို့တိဆောက်နိုင်လာတယ်ဆိုလို့ရှိရင်ကျွန်တော်တို့ကသူတို့ကိုဘလို့မြေတောင်မြောက်ပေးမလဲသူတို့ကိုဘလို့ကူညီမလဲဆိုတဲ့ကိစ္စအရေးကြီးတယ်အခုတအံပလောင်နေယူထားတဲ့နယ်မြေဆိုတာတပိုင်းနေအရာတို့အခြေအနေအရာပြောတဲ့ဆိုလို့ရှိရင်တအံပလောင်နေအုတ်ချုပ်မဲ့နယ်မြေမှာကျွန်တော်တို့ကချင်လူမျိုးတွေရှိရှမ်းလူမျိုးတွေရှိခမရတို့ဗမာလူမျိုးတွေပါရှိကျွန်တော်တို့ပြောရမယ့်ဇာတ်ကတအံပလောင်ခေါင်းဆောင်အခုမိုင်အောင်ဖုံးတို့မိုင်တအောင်တအိုင်ဖုံးတို့တအိုင်ကျော်တို့ပေါ့သူတို့တွေမှန်မှန်ကန်ကန်အုတ်ချုပ်မှာပဲသို့တော့ကျွန်တော်တို့ပြောရမှာကမင်းတို့ကွာဒီဒေသမှာရှိတဲ့သူတွေကိုတန်းတူရည်တူအုတ်ချုပ်ပါတရားမျှတမှုတန်းတူပေးပါသူတို့ရဲ့ယဉ်ကျေးမှုတွေသူတို့ရဲ့ဟိုပိုင်ဆိုင်မှုတွေကိုတန်ဖိုးထားပါဒီလိုမျိုးပဲကျွန်တော်တို့ပြောရမှာကျွန်တော်တို့ကချင်နေရလဲဥပမာဂျင်းဖောင်းဝမ်ဖောင်းနေရလဲတမိုင်းနေရမြေရငါတို့မြေဆိုပြီးငါတို့အုတ်ချုပ်ခြင်းနိုင်အုတ်ချုပ်ခြင်းလို့မရဘူးရှမ်းနေရလဲငါတို့အပိုင်ဆိုပြီးတော့လှေနံဓာတ်တွေလောက်ထားလို့မရဘူးခက်ကပြောင်းလာပြီအခြေအနေကပြောင်းလာပြီခက်ကပြောင်းလာပြီအခြေအနေကပြောင်းလာပြီလူဦးရေကပြောင်းလာပြီအကုန်လုံးပြောင်းတဲ့အခါမှာကျွန်တော်တို့ကသူ့နေရာသူ့ဒေသအုတ်ချုပ်နိုင်တဲ့သူတွေကိုတရားမျှတမှုရှိရှိနဲ့ငါတို့လူမျိုးတွေသူတို့လူမျိုးတွေထက်စားလို့ရှိအဲ့ဒီဒေသမှာရှိတဲ့လူတိုင်းကိုတရားမျှတမှုနဲ့အုပ်ချုပ်ပါအဲ့ဒီဒေသမှာရှိတဲ့လူတွေအကုန်လုံးကိုကာကွယ်စောင့်ရှောက်ပါဆိုတဲ့အပြောမျိုးတိုက်တွန်းမှုမျိုးဒီလိုမျိုးပဲကျွန်တော်တို့ကပြောလို့ရတော့မှာအဲ့ဒီလိုမဟုတ်ဘဲနဲ့ဟဲ့အောင်နေဒီနေရာတွေကငါတို့ကချင်နေပိုင်ထားတာမင်းတို့ချက်ချင်းဆုတ်သွားပြောရင်လေသူတို့ကအဲ့ဒီနေရာဒေသကိုသူတို့အသက်သွေးချေးတွေသူတို့ယဉ်နီးမြုံနံမှုတွေသူတို့ဟာသူတို့တိုက်ယူထားတဲ့ဟာတွေတစ်ဖက်နဲ့တစ်ဖက်အပြန်အလှန်တန်ဖိုးထားဖို့တိတ်အရေးကြီးတယ်လွတ်လပ်ရေးနေပါမလို့တော့ကျွန်တော်အားရလည်းမဟုတ်ဘူးသို့တော့ကျွန်တော်ပြောချင်တဲ့ကိစ္စအဲ့ဒီဟာစပွဲဝိုင်းထဲမှာပြောရမှာခင်ဗျားတို့အဲ့ဒီဒေသမှာအခုကချင်တော်အောင်ဆိုပြောတယ်ရှမ်းမြောက်ပိုင်းကပေါ့ကချင်နေပိုင်းနဲ့နော်ဦးမထုတော်တို့တွေတစ်ချိန်လုံးကပိုင်ခဲ့တယ် KDA ပြည်သူစစ်တေအုပ်ချုပ်ခဲ့တယ်အဲ့အချိန်မှာကိုရက်တီရေးအတွက်လုတ်တဲ့လုတ်ထိုက်တဲ့ဟာတွေမလုတ်တဲ့မလုတ်ထိုက်တဲ့ဟာတွေပါလုတ်ပြီးတော့အဲ့ဒီနေရာအဲ့ဒီဒေသကိုအုပ်ချုပ်ခဲ့တယ်ပုံမလင်းလင်းထပ်ပြောအောင်မယ်နော်သို့တော့အဲ့ဒီနေရာအဲ့ဒီဒေသမှာအခုအချိန်မှာတအံပလောင်အင်အားကြီးလာတယ်ဆိုတစ်ချက်အဲ့ဒီနေရာဒေသတည်ငြိမ်ဖို့အရေးကြီးတယ်အဲ့ဒီနေရာကစစ်တပ်တွေထွက်သွားဖို့အရေးကြီးတယ်တစ်ချက်ကိုပြောတာနော်အဲ့ဒီနေရာဒေသမှာနေထိုင်တဲ့ပြည်သူအကုန်လုံးလုံခြုံအေးချမ်းဖို့အရေးကြီးတယ်နေချက်ကအဲ့ဒီနေရာဒီသားမှာရှိတဲ့ဒီမင်းအောင်လှိုင်စစ်တပ်တွေဗမာစစ်တပ်တွေအကုန်ထွက်သွားဖို့အရေးကြီးတယ်။ပြီးသွားတဲ့အခါကျတော့မှတအံပလောင်နေပဲဖြစ်ဖြစ်ကချင်နေပဲဖြစ်ဖြစ်ရှမ်းနေပဲဖြစ်ဖြစ်ဒီဒေသမှာဒီအရက်ဒေသမှာဒီအရက်ဒေသကပြည်သူလူထုကဘသူ့ကိုလေးစားလဲဘသူ့ကိုခေါင်းဆောင်အဖြစ်တင်မြှောက်လဲအဲ့ဒီလူကအုပ်ချုပ်ဖို့အရေးကြီးတယ်ကျွန်တော်တို့ပြောနေသလိုတအံပလောင်စစ်တပ်ဆိုတာတစ်ချိန်ကြာလို့ရှိရင်အဲ့ဒီမြေအဲ့ဒီနေရာရဲ့လုံခြုံရေးကိုကာကွယ်ပေးရုံကလွဲပြီးသွားလို့ရှိရင်အုပ်ချုပ်ရေးမှာဝင်ရှုပ်လို့မရတဲ့ကိစ္စမျိုးရှိ
ဒီလိုမျိုးတွေပေါ့ကျွန်တော်တို့ဘက်ကအဲ့ဒါမျိုးမပြောဘဲနဲ့အဲ့ဒါမျိုးတွေမလုပ်ဘဲနဲ့တိုင်းရင်းသားတွေကိုအပြစ်တစ်ချိန်လုံးပြောပြီးတော့ ဟာမင်းတို့အမန်ဒီအေကောင်းတွေကကရောပါရဲ့နေမီထူထောင်ချင်တာဟိုတစ်ချိန်တုန်းကခင်ညွန့်နဲ့ပေါင်းပြီးတော့မင်းတို့အမန်ဒီအေကရဲဘော်တွေအမန်ဒီအေကခေါင်းဆောင်တွေအမန်ဒီအေကတောက်ဆုပ်ခမရတို့ပြောတဲ့ကိုးကန့်တွေပေါ့ဗျာကိုးကန့်လို့ပြောလိုက်တာနဲ့ခမရတို့ပြောတဲ့တိုင်းရင်းသားညီအကိုမောင်နှမများပြောပြီးတော့ခမရတို့ကကိုးကန့်ဆိုပြီးတော့ခွဲထုတ်လိုက်မယ် ဒီကောင်တွေကတစ်ချိန်လုံးကတရုတ်ပြည်ရလာတာပါဆိုပြီးတော့လှုပ်လိုက်တာနဲ့ခမရတို့ကတစ်ချိန်လုံးခွဲဘယ်လိုပြောမလဲခွဲခြားဆက်ဆံတဲ့လူမျိုးတွေခမရတို့ဖြစ်နေပြီခမရတို့စာရွက်ထဲမှာဗဇက်ထဲမှာတိုင်းရင်းသားညီကိုမောင်နှမပြီးသွားလို့ရှိရင်ဒီကောင်တွေကကိုးကန့်တရုတ်တွေပါကွာဘင်းရောင်းတွေတဲ့ကောင်တွေပါကွာမူးရစ်စေဝါလုံးနေတဲ့ကောင်တွေပါပြောတဲ့အခါကျတော့ဒီမူးရစ်စေဝါပဲလုံးလုံးဘိမ့်
ခမရိုးပြောနေတယ်နော်တိုင်းရင်သားညီကိုမောင်နှမများဝါတွေကမူးယစ်စီဝါရောက်ပြီးတိုးတက်လာတာပဲကြီးပွားလာတာပါဝါတွေမူးယစ်စီဝါမရောက်အောင်ခမရိုးကဘာသွားပေးမယ်ဆိုတဲ့ကမ်းလှမ်းမှုမျိုးခမရိုးကဘယ်နှခါရှိဘူးလဲခမရိုးကမ်းလှမ်းရင်တော့မှခမရိုးကိုဝါတွေကအယုံကြည်မရှိလို့ခမရိုးကမ်းလှမ်းမှုကိုမယူဘူးငါတို့နယ်မြေထဲမှာဗမာတယောက်ရောက်လာလို့ရှိရင်ငါတို့နယ်မြေကပြက်ကိုပြက်မယ်ဆိုတဲ့အတွေးခေါ်မျိုးကတိုင်းရင်သားတွေမှာဝင်သွားပြီးသွားပြီအဲ့တော့ခမရတို့ကအခုကအွန်လိုင်းပေါ်မှာဟာကိုကိုကိုဆရာကြီးတွေပေါ့ဗျာခမရတို့မှာအခွင့်အရေးအပြည့်အဝရှိတယ်ခမရတို့မှာပြောသင့်ပြောတိုက်ပြောရမယ့်ကိစ္စတွေခမရတို့မှာအခွင့်အရေးအပြည့်အဝရှိတယ်ခမရတို့ရဲ့ထင်မြင်ယူဆချက်ကိုခမရတို့လွတ်လွတ်လပ်လပ်ပြော권ရှိတယ်ဒါပေမဲ့ခမရတို့ပြောနေတဲ့ဇာတ်ကားတွေကသဘာဝကြကြလက်တွေ့နဲ့နီးနီးကပ်ကပ်ရှိရလားဆိုတော့ခင်ဗျားတို့တည်တည်ချာချာစဉ်းစားဖို့လိုတယ်ခင်ဗျားတို့တွေလှုပ်ထားတဲ့အခါကျတော့ဥပမာဂျိမ်းဘောဝမ်ဖောင်းတွေရှိတယ်ကချင်နေရှိတယ်ကချင်နေထဲမှာခင်ဗျားကလည်းဘယ်နေရာဖြစ်ဖြစ်ဘယ်အမျိုးဖြစ်ဖြစ်ကချင်တိုင်းကရုပ်ချင်းတူနေတာမဟုတ်ဘူးကချင်တိုင်းကဟိုဗိုလ်ချုပ်ကမော်လို့ဆက်ယုံတွေကထွက်လာပြီးတော့တရုတ်ထဲတစိုက်ထဲတွေထွက်လာတာမဟုတ်ဘူးကချင်ထဲမှာလည်းကောင်းတယ်လို့ရှိတယ်မကောင်းတယ်လို့ရှိတယ်ကချင်ထဲမှာလည်းစစ်တပ်နဲ့ပေါင်းတယ်လို့ရှိတယ်ကချင်ထဲမှာလည်းဘာသာရေးလုပ်တယ်လို့ရှိတယ်ကချင်ထဲမှာလည်းတော်လှန်ရေးလုပ်တယ်လို့ရှိတယ်အဲ့ဒီလိုပဲရှမ်းပြည်ထဲမှာလည်းကချင်နေနဲ့ပေါင်းပြီးတော့เนาะအေးအေးဆေးဆေးနေတဲ့လူတွေရှိလီစုထဲမှာလည်းကချင်နေနဲ့ပေါင်းတဲ့လူတွေတက်တက်ရှိတယ်ရွှေမင်းလိုစစ်တပ်နဲ့ပေါင်းနေတဲ့ကောင်တွေပြဿနာရှားနေပြီးတော့ပြောနေစိုးနေတဲ့ဟာကိုစကားတည်းထည့်ပြောပြီးဆိုတဲ့ကခမားတို့ကပြဿနာရှိတယ်အဲ့တော့ကျွန်တော်တို့ကထပ်ပြောချင်တာက KIA ကနော် KIA KIO ကအခုအုပ်ချုပ်မှုတွေအကုန်လုံးနိုင်ပြီလားသူ့နေရာသူ့ဒေသတစ်ခုလုံး KIO KIA ကသူ့နေရာသူ့ဒေသတစ်ခုလုံးကိုတည်ငြိမ်အောင်လုပ်နိုင်ပြီးအုပ်ချုပ်ရေးလုပ်နိုင်တဲ့အချိန်မှာအမှားယွင်းရှိပြီဟေ့ဆိုရင်ကျွန်တော်တို့ကပြောလို့ရတာပေါ့ KIA ထဲမှာလည်းဥပမာဟို KIA ဗိုလ်ချုပ်သားမလို့နော်ပြဿနာဖြစ်သွားလို့ရှိလို့ရှိရင်ပတ်စံပေးဒဏ်ငွေပေးပြီးကြည်အေးတယ်ဆိုတဲ့ကိစ္စမျိုးတွေပေါ့အခုအချိန်မှာတော့သူတို့ပြောတာပေါ့ဗျာတော်လှန်ရေးရရဲဘော်တယောက်ကအရေးကြီးတယ်တော်လှန်ရေးကအရေးကြီးတယ်သူတို့ပြောနေတဲ့ကိစ္စတွေရှိတယ်အဲ့ဒီဟာတွေအကုန်လုံးကိုကျွန်တော်မေ့ထားတာမဟုတ်ဘူးအမှားယွင်းတွေရှိအမှားယွင်းတွေမဟုတ်ဘူးတတ်တတ်မဲ့ကိုကျူးလွန်တဲ့လူတွေရှိ KIA ထဲမှာလည်းအမှားအယွင်းဖြစ်သွားတာမဟုတ်ဘူးတတ်တတ်မဲ့ကိုကျူးလွန်တဲ့ပုံကိုရေးအရာမကျေနပ်လို့ကျူးလွန်တဲ့ကိစ္စမျိုးတွေရှိတယ်အဲ့ဒါ KIA တဖွဲ့ထဲမှာမဟုတ်ဘူး KNU ထဲမှာလည်းရှိတယ်ရခိုင်ထဲမှာလည်းရှိတယ် MNDAA ထဲမှာလည်းရှိမယ်ဘာဖြစ်လို့ရှိမှာလဲလူတယောက်ချင်းရဲ့ခံယူချက်ပေါ်မှာမူတည်တဲ့လူတယောက်ချင်းရဲ့ခံစားချက်ပေါ်မှာမူတည်တဲ့လူတယောက်ချင်းရဲ့ခံထားရတဲ့အပေါ်မှာမူတည်တဲ့အဲ့တော့ခင်ဗျားတို့ကိုထပ်ပြောချင်တာကတောင်းပန်ချင်တာထပ်ပြောချင်တာမဟုတ်ဘူးတောင်းပန်ချင်တာတိုင်းရင်းသားတွေဟာသူတို့အတွက်သူတို့ဟာသူတို့အခွင့်အရေးရှိတယ်သူတို့အခွင့်အရေးမရလို့လဲသူတို့ဟာတိုက်ယူနေရတာဒီဗမာပြည်မှာဖြစ်နေတဲ့ဒီလွတ်လပ်မှုတွေနော်ဒီတိုက်ပွဲတွေအကုန်လုံးဆိုတာဗမာတွေလှုပ်ခဲလို့ပြဿနာတက်တယ်ဆိုတော့ကိုကိုကိုပြန်ပြီးတော့သုံးသပ်ဖို့လို့အ
sin a set do yebo don't jing ne but that bido boom will live your yebo don't jing gas we get a piatana so they how did they cha cha tibu lo boom will live your me communito socialito pieta dying area communal lemma people social lemma people adikika shantayan are solution to do so body net to do a same genie adikika kachinia to do one and to a same genie ခမရတို့ဗမာရီရဲ့တို့ဟိုဘယ်လိုပြောမလဲသခင်မျိုးဟိဖနတ်မပါတယ်သဘောပေါက်လားမသိဘူးသခင်မျိုးဟိဖနတ်မပါတယ်အိမ်မှာစားစရာမရှိလို့သခင်နာမည်ခံပြီးတော့ထောင်ထဲမှာဝင်းနေတဲ့ကိစ္စမျိုးတွေတခါတခါကြားလို့ရှိရင်ဟိုပြောရဆိုရတာမကောင်းဘူးအမှန်တိုင်းပြောလိုက်လို့ရှိရင်ပြဿနာတက်ကိုယ်နာမည်ကိုမရေးတဲ့ဖန်နဲ့သခင်နာမည်ခံတဲ့ကောင်တွေလည်းအများကြီးပဲအဲ့ဒီအခါမှာရှိတယ်ခမရတို့ပြောနေတဲ
ဘွဲ့တွေရလာကချင်လူမျိုးတွေရဲ့ယဉ်ကျေးမှုတို့စာပေတို့နေထိုင်မှုတို့ဇယိုက်တို့တဘာဝတို့မသိလို့ရှိလို့ရှင်ခမရတို့ကချင်ပြည်နယ်လာအုပ်ချုပ်လို့မရဥပမာခရစ်ယာန်သမိုင်းကိုပြောမယ်ကချင်နေခရစ်ယာန်ကိုနော်ဟိုကိုးကွယ်တယ်ပြုတယ်ဆိုတဲ့ဟာအဲ့ဒါဘာသာရေးတတ်တာမဟုတ်ဘူးကချင်ခရစ်ယာန်ဘုန်းကြီးတွေဟာဒီကချင်တိုင်းရင်းသားတွေရဲ့ကျမ်းမာရေးတွေပညာရေးတွေဒါမျိုးတွေကိုသူတို့လာပြီးတော့နိုင်ငံရခြားမှာပါလာတဲ့ဤပညာတွေသူတို့ရဲ့အတွေးအခေါ်တွေနဲ့တောင်အောက်ကရေကိုတောင်ပေါ်ရောက်အောင်တင်ပေးတယ်နော်ကလေးတွေကိုနိုင်ငံရခြားမှာပညာသင်အောင်လုပ်ပေးတယ်ဒီလိုမျိုးတွေလုပ်ပေးလို့ခရစ်ယာန်သာသနာကြီးဆိုတဲ့ဟာကကချင်ပြည်နယ်မှာထွန်းကားတာဒီလိုမျိုးတွေကိုကိုကမတွေးပဲနဲ့ဒီကောင်တွေကခရစ်ယာန်ကိုကိုွယ်တာเนาะจันเนี่ยบาตาริก็တော့ပြောမနေတော့ねဘာဖြစ်လို့ပြောမနေလဲဆိုတော့ဟိုတချို့ဘာသာတွေကြားလို့ရှိလို့ရှင်ဗမာဘရင်ကလူမိုက်မလို့ခေါ်ထားတာအဲ့လူမိုက်တွေကလူမိုက်ဆက်ဖြစ်သွားတဲ့ဟာမျိုးတွေလည်းရှိတခါတခါကြားလို့ရှိရင်ခင်ဗျားတို့ပြောနေတယ်လွတ်လပ်ရင်းနေလွတ်လပ်ရင်းနေပြောရင်ခင်ဗျားတို့ကိုယ်တိုင်ခင်ဗျားတို့ပြန်စဉ်းစားဖို့လို့ငါတို့လွတ်လပ်ရဲ့လားငါတို့လွတ်လပ်ရဲ့လားငါတို့ကင်ထားတဲ့ passport လေးနဲ့နိုင်ငံတကာသွားလို့ရှိရင်ငါတို့ဂုဏ်သိက္ခာရှိရလားငါတို့ပြောနေတာငါတို့ကိစ္စအောင်ငါတို့ပြောတာလားနိုင်ငံရခြားမှာဆိုရှိတယ်လေမင်းကိစ္စမဟုတ်ရင်မင်းဝင်မရှုံးနဲ့ဗမာတွေလည်းပြောတာပဲ that is not your business ပေါ့ဥပမာဗမာတွေလည်းပြောတယ်မင်းကိစ္စမဟုတ်ရင်မင်းဝင်မရှုံးနဲ့ပေါ့ခမားတို့ကိစ္စခမားတို့ရှင်းပြီးသွားပြီလားခမားတို့အခုကိုးကွယ်နေတဲ့ယုံကြည်နေတဲ့ခမားတို့လေးစားနေတဲ့ခမားတို့တိုက်နေတဲ့အဲ့တော့ခမားတို့ယုံကြည်တဲ့ဗမာအများစုကယုံကြည်လေးစားတာဒေါအောင်ဆန်းစုကြည်ဗမာအများစုကအခုထောက်ခံတာအန်ယူကြည်အန်ယူကြည်တို့ဒေါအောင်ဆန်းစုကြည်ကိစ္စတော့ခမားတို့ရှင်းပြီးသွားပြီလားခမားတို့ဗမာတွေကိုယ်တိုင်မုံပြူနေတဲ့မင်းအောင်လိုင်စစ်တပ်ကြီးကိုခမားတို့ကိုယ်တိုင်တည်တည်ချာချာတိုက်ရလားပြဿနာတွေကဆက်ပြီးတော့လာအောင်မှာလာအောင်မှာဆိုတဲ့ကိစ္စမျိုးဟာရှိတယ်ဥပမာဘုံနဂါးကိစ္စဘုန်းကားကိစ္စဆိုလို့ရှိရင်ပုံပွင့်လင်းလင်းပြောရင်ဗမာအချင်းချင်းနယ်မြေလူနေတဲ့ကိစ္စကျွန်တော်ရိုးရိုးသားသားနဲ့ပဲပြောတယ်ဗမာအချင်းချင်းနယ်မြေလူနေတဲ့ကိစ္စ NUG မှာရှိတဲ့ PDF တွေ NUG မှာရှိနေတဲ့ရဲဘော်အချို့တွေကလူတိုင်းကိုမစိုးလို့အဲ့ဒီနေရာမှာ water gate လုပ်တဲ့အခါမှာဘလောက်ရတယ်ဘလောက်မရဘူးအဲ့ဒီနေရာမှာအခွန်ကောက်ရင်ဘလောက်ရတယ်မရဘူးသူတို့အကျိုးစီးပွားသူတို့ကသူတို့အနည်းနဲ့အများဆိုသလိုရှိလာတယ်ဘုန်းငါးကလည်းဒီကောင်လေးကအကျိုးစီးပွားရှိတယ်ဒီကောင်လေးကမတိုက်ဘူးဆိုပြီးတော့ तू စိတ်ထဲမှာရှိတဲ့ဟာသူ့ဟာသူအကောင်အထည်ဖောနေတယ်သို့တော့ဘုန်းငါးမှာနယ်မြေရှိတယ်သူ့နေရာလေး तू နယ်မြေရှိတယ်ပလဲဆိုတဲ့နေရာလေးမှာ तू ဟာသူ तू နယ်မြေလေးနဲ့ तू ဟာသူလုံနေတယ်နော်ဒါအကျိုးအကြောင်းပြောတာအဲ့တော့ခင်ဗျားတို့ကထင်နေတယ်ဒီပြဿနာက NUG နဲ့ဘုန်းငါးနဲ့ပြဿနာပဲမထင်နဲ့ဗမာအဖွဲ့အစည်းဆိုတာအများကြီးရှိသေးတယ်ဗမာနာမည်ခံတဲ့အဖွဲ့တွေအခုလောလောဆယ်မှာနှစ်ဖွဲ့ဖြစ်နေပြီ။မောင်ဆောင်ခါကအခုအချိန်မှာသူ့ရဲ့အခြေခံဒေသမောင်ဆောင်ခါမတတ်မှတ်ထားသေးဘူး။မောင်ဆောင်ခါမှာလည်းသူ့တက်ကြီးနဲ့သူ့မောင်ဆောင်ခါတက်ကကျွန်တော်တို့အမြင်နဲ့ကျွန်တော်တို့စကားကိုပြောမယ်ဟေးဆိုရင်မောင်ဆောင်ခါတက်သည်ဘိုးနဂါးတက်တဲ့စီကံပိုင်းဆိုင်ရာမှာပို့ပြီးတော့ပြေဝစ်တယ်။စီကံပိုင်းဆိုင်ရာမှာပို့ပြီးတော့ကြစ်လက်တယ်။
အမိတ်နာခံမှုပါလေဘုံငကားတက်ထက်ပါမောင်ဆောက်ခတက်ကပူပြီးအမိတ်နေရာကျင့်လစ်တယ်ဒီတော့မောင်ဆောက်ခတက်ကြီးကသူ့နေရာကိုသူ့အခြေချမဲ့နေရာကိုဝင်ပြီးဟိတ်ဆိုလို့ရှိရင်ခင်ဗျားတို့မှတ်မိလားရခိုင်တက်တော်အေအေနဲ့ရခိုင်အချင်းချင်းတတ်တယ်လို့ဖြစ်ကုန်တယ်ရခိုင်တက်တော်အေအေဒီစီကန်းသေးကျင့်လစ်တယ်အမိတ်နာခံမှုသေးကြတယ်ဒေါ်စောမြတ်ရသာလင်းတို့အဖွဲလိုမျိုးပေါ့ရန်သူကိုတိုက်တယ်သားပြောပြီးစီကန်းကလည်းမကြစ်လက်မသေးဝက်ဒီလိုမျိုးအဖွဲတွေဖြစ်ရင်ဒီနယ်မြေထဲမှာပြဿနာတွေဖြစ်လာမယ်အဲ့တော့မောင်ဆောင်ခါကလည်း तू ဝင်းလာမယ်ဟိဆို तू စဉ်းစားတော့မယ်အန်ယူဂျီရလူတွေကဒီနယ်မြေမှာဒီလိုမျိုးအနိုင်ကျင့်နေတယ်ဒီလိုမျိုးလူပါဝါနေတယ်သူတို့နယ်မြေတဲ့အဝင်မခံဘူးဒါမျိုးတွေဖြစ်လာရင်ပြဿနာရှိတယ်ဥပမာ96 soldier တို့ PLA တို့အဲ့ဒါဗမာအဖွဲတွေအဲ့တော့ခင်ဗျားတို့ကတစ်ခါတစ်ခါကြားလို့ရှိလို့ရှိရင်ဟုတ်ကျွန်တော်တို့လို့ပြောတဲ့ကောင်းမှန်သမားတော်ကြာကြာရင်ဘလောက်အခမ်းကျွန်တော်တို့ကရွာပြင်ထွက်နေတာမဟုတ်ဘူးကျွန်တော်တို့ကရွာပြင်မှာကိုယ့်ကိုနေနေတာကြားလည်းမကြားချင်ဘူးတီလည်းမတီချင်တော့ဘူးဘာဖြစ်လို့လဲကို့မှာခံရတာတွေများလို့ဒီကြားထဲမှာမှကတော့ပါရင်မဒိန်ကောင်နေဟို AVSDN နာမည်ခံတဲ့မဒိန်ကောင်လူကောင်မျိုးတွေကကို့ကိုပါဒလန်တို့တချို့လို့ပြောတယ် AVSDN မှာမဒိန်ကျင့်သွားတဲ့ကောင်တွေရှိသေးတယ်အဲ့ဒီကောင်တွေအကုန်လုံးကနှီးမျိုးစုံနဲ့လုံနေတာမျိုးတွေရှိသေးတယ်အပြောချင်းလို့ခင်ဗျားတို့ကထင်လိုက်လို့ရှိရင်88မျိုးဆက်88မျိုးဆက်တိုင်းသာကောင်းရင်မိုးဟင်းလည်းမပေါ်ဘူးတန်းလွင်ထုံလည်းမပေါ်ဘူးဥနော်သူရင်းလိုကောင်မျိုးမရင်းကောင်လည်းမပေါ်ဘူးဒါအကျိုးအကြောင်းကိုပြောပြတာလူလဲတည်တည်ချာချာရွေးဖို့လိုတယ်အခုအွန်လိုင်းပေါ်မှာဖြစ်နေတာကငါတို့နားတဲ့ငါတို့နားကနဲ့ဘယ်လိုပြောမလဲဆိုလို့ရှိရင်ငါတို့ကြားကောင်းအောင်ပြောတဲ့သူဆိုလို့ရှိရင်နာမည်ကြီးတယ်သူတို့နာမည်ကြီးလို့ကျွန်တော်နော်ဟိုအပြစ်ပြောနေတာမဟုတ်ဘူးကျွန်တော်တို့ကကိုလန်းချောင်းနဲ့ကိုသွားနေတယ်ကျွန်တော်တို့တိုင်းရင်းသားခေါင်းဆောင်တွေထဲမှာဟိုဘယ်လိုပြောမလဲဆိုလို့ရှိလို့ရှိရင်ဟိုအလျှော်ပေးရမယ့်ဟာမျိုးတွေရှိတယ်ဥပမာကျွန်တော်တို့ရှမ်းပြည်ရဲ့ကချင်ရဲ့ရှိပြီးဟေးဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ကရင်နေလို့ပဲငါတို့ကရင်ပြောပြီးတော့ခမရမြဝကျုံးပေါ်မှာ KNU ခေါင်းဆောင်တွေလာပြီးအုပ်ချုပ်လို့မရထပ်ပြောဦးမယ်နော်ကရင်ပြောပြီးကော်သူလေးနိုင်ငံပြောပြီးတော့ဒီရမှာဟိုအခုဖအံဘက်မှာလဲကော်သူလေးနိုင်ငံ ARD တိုင်းမှာလဲကော်သူလေးနိုင်ငံလှုပ်လို့မရဘူးမြဝကျုံးပေါ်မှာနေတဲ့ကရင်အများစုကရခိုင်နဲ့ရောမွန်နဲ့ရောနော်ဗမာတွေနဲ့ရောဟိုတခြားသောဒီပြောင်းရွှေ့လာတဲ့နိုင်ငံသားတွေဟိုပြောင်းရွှေ့ပြီးအခြေချလာခဲ့တဲ့လူတွေပေါ့အခုတော့အကုန်လုံးကဗမာနိုင်ငံသားတွေကြီးပဲဒီလူတွေနဲ့ကိုယ့်ကိုတင့်မြတ်ပြီးတော့အကုန်အတူတူနေကြပြီခင်ဗျားတို့လာပြီးတော့ကော်သူလေးနိုင်ငံဆိုပြီးတီထောင်ဖို့စိတ်ကူးမရင်နဲ့အဲ့ခင်ဗျားတို့ဘိုးကလေးတို့ကျွန်တော်အမေတွေနေခဲ့တဲ့ရေတွင်းကုန်းတို့မှာရွာတကြီးလောက်ချင်ရင်လာခဲ့နော်ကရင်အများစုတဲ့နေရာမှာကရင်အများစုရှိတဲ့နေရာမှာရွာတကြီးလောက်ချင်တာလို့နော်မြို့တကြီးလောက်ချင်တာလို့ဆိုရင်လာခဲ့လိုက်ကော်သူလေးနိုင်ငံဆိုပြီးတော့အေယာဟရီကိုမစင်စားနဲ့ဒီအတိုင်းပဲမွန်နေရလဲတမိုင်းနေကိုပြပြီးတော့ရန်ကုန်မြို့ကြီးငါတို့ပိုင်နေလာမလုံးနဲ့ရန်ကုန်မြို့ကြီးမှာလူမျိုးပေါင်းစုံဘာသာပေါင်းစုံနေပြီးသွားပြီကချင်လူတွေကဟိုစမ်းကြောင်းလူတွေကမြို့မှာတောင်မှမွန်နေလာလို့မရဘူးကချင်ကိုရွာတကြီးခန့်ရတော့မယ်အနေထားဖြစ်သွားပြီဟာငါတို့ဗမာတွေအများကြီးနေခဲ့တာကွာစမ်းကြောင်းဆိုတာဗမာရက်ကွက်ကြီးစိတ်ကူးမရင်နဲ့အဲ့ဒီမှာကချင်တကြီးခန့်ရမယ်ဘာဖြစ်လို့လဲလူဦးရေအရာငွေရေးကြေးရေးအရာကချင်တွေအများစုအုပ်ဆိုးသွားပြီအခြေအနေတွေကိုတည်တည်ချာချာတွက်တက်ချက်တက်ဖို့လိုတယ်။နောက်တစ်ချက်ကတော့ကိုချင်းစာတရားထားတတ်ဖို့ ਨੇ ပေးဖို့ပေးဖို့ယူဖို့မဟုတ်ဘူးပေးဖို့ယူဖို့မဟုတ်ဘူးပေးဖို့ခမားတို့အဲ့ဗမာနိုင်ငံရေးသမားအများစုကပေးဖို့ဆိုတဲ့ကိစ္စမဟုတ်ဘဲနဲ့ခမားတို့ကဟိုဘလို့ပြောမလဲဆိုလို့ရှိလို့ရှိရင်စိတ်ကူးရင်းနေတဲ့နိုင်ငံရေးသမားတွေပြည်တော်စုခင်ဗျားတို့အခုပြည်တော်စုကြီးမပြိုကွဲကျင်တာဘာဖြစ်လို့လဲသိလားငါတို့ဗမာပြည်ကအကြီးကြီးပဲအနော်ရထားတည်ထောင်ထားတာအလောင်းမင်းတရားတည်ထောင်ထားတာအဲ့သမိုင်းတွေကိုခင်ဗျားတို့ဖတ်တွယ်ထားတာဟာဒေါ်အောင်ဆန်းစုကြည်ကလည်းသူ့လက်ထက်မှာတော့ဘလို့ပြည်တော်စုကြီးပြိုကွဲခံနိုင်မှာလဲစစ်တပ်ကတော့ဒို့အတော်ဝင်အကြီးသုံးပါဇင်မာအောင်ကဘယ်ပေးမလဲအတူတူမနေနိုင်ဘူးဟေ့ဆိုလို့ရှိရင်သူတို့ဖာသူတို့ယက်တီနိုင်နေဆိုလို့ရှိရင်ငါတို့ကူညီမယ်သူတို့ခြေတော့ပေါ်သူတို့ယက်တီအောင်ငါတို့ကူညီမယ်ဆိုတဲ့အတွေးအခေါ် NUG ခေါင်းဆောင်တွေမှာရောရှိလားဗမာနိုင်ငံရေးသမားတွေမှာရောရှိလားနောက်ဆုံးကုတ်ကုံပြောရင် PDF တွေမှာရောအဲ့အတွေးခေါ်ရှိလား
ကျွန်တော်ပြောတာခမားတို့ပြောခြင်းနဲ့တမိုင်းနေခမားတို့ခံစားချက်တွေအကုန်လုံးကိုနားလည်တယ်เนาะကျွန်တော်ပြောတာခမားတို့ကဗမာပြည်ကိုစုစုစည်းစည်းနဲ့ပြီးတောင်စုကြီးနဲ့ဒီထဲမှာအကုန်လုံးတင့်တင့်မြတ်မြတ်နေမယ်ဟာဒီထဲမှာဗမာပြည်ကဘလို့ပြောမလဲဆိုတော့ကြီးကျယ်မြင့်မြတ်ပြီးတော့အာဒီထဲမှာငကဏီတချင်းတွေဆိုတာပေါ့မွဲတဲ့သူလူတန်းနိုင်ပြီးဖျားဆောက်ဟိုဖျားအကြောင်းဆောက်ကဖျားပါတဲ့ခမားတို့အဲ့တချင်းတွေဆိုကျင်တာနားလည်တယ်ကျွန်တော်ပြောတာနားလည်တယ်သို့သောမင်းတို့ကမင်းတို့ဘလောက်ပဲပေးပေးကွာငါခွဲကျင်နေဆိုတဲ့လူကိုခွဲခွင့်ပေးဖို့ခမည်းတော်မှာစိတ်တတ်ရှိလားစိတ်ကူးရှိလားအတွေးခေါ်ရှိလားအဲ့ဒါလွတ်လပ်ရင်းနေမှာငြိမ်းချမ်းအောင်ပြောကျင်တဲ့စကားအဲ့ဒါလွတ်လပ်ရင်းနေမှာငြိမ်းချမ်းအောင်ပြောကျင်တဲ့စကားအားလုံးပဲနော်ငြိမ်းချမ်းအောင်ပြောတဲ့စကားတွေကိုအတွေးခေါ်ကိုဦးနောက်ကိုအသိပညာနဲ့ကိုဟာကိုလေ့လာဖို့အရေးကြီးတယ်လူတိုင်းပြောခွင့်ရှိသလိုငြိမ်းချမ်းအောင်မှလည်းပြောခွင့်ရှိတယ်ငြိမ်းချမ်းအောင်ရဲ့เนาะထင်မြင်ယူဆချက်အတွေးခေါ်တွေကိုဟာဒီကောင်ပြောတာကတော့ဖြစ်နိုင်ကြီးရှိလားမရှိဘူးလားငါနဲ့မကြိုက်ဘူးဆိုပြီးငြိမ်းချမ်းအောင်ဆောက်ယူလုပ်လို့မရအောင်အခုအညာဒေတာရှိဒီအညာဒေသမှာလည်းတိုက်တဲ့နေရာရှိတယ်ပြီးရတဲ့နေရာရှိတယ်ခမားတို့ကထင်းနေတယ်ဟာပလဲနဲ့ပလဲနဲ့ပလဲနဲ့ခမားတို့ပြောနေတာပလဲနဲ့တစ်ခုတည်းကတိုက်လို့ပလဲနဲ့တစ်ခုတည်းကပြီးရတယ်ဆိုပေမဲ့တခြားနေရာတွေမှာလည်းပလဲနဲ့ကတိုက်တဲ့အခါမှာခံစားရတာသူတို့တွေလည်းသူတို့မှပို့ပြောဆိုခွင့်တွေသူတို့ရဲ့ခံစားချက်တွေသူတို့ကိုနားလည်ပေးဖို့လိုတယ်အဲ့တော့ဥစ္စာရင်လို့ဥစ္စာရင်ခဲပေါ့ဥစ္စာရင်လို့ဥစ္စာရင်ခဲဗမာတွေအကုန်လုံးပြောကြတာပဲကျွန်တော်တောင်ပြောတဲ့အထဲမှာပါသေးတယ်ဟိုဗမာတွေအကုန်လုံးစစ်ဖြစ်နေတယ်ဒီဟိုတော်လိုင်းရေးကြီးဖြစ်နေတဲ့အချိန်ရခိုင်ပြည်မှာပွဲတွေလုပ်နေတယ်အကုန်လုံးကကိုယ်အကျိုးစီးပွားနဲ့ကိုယ်ပဲလေရခိုင်ပြည်ကိုဒေါ်အောင်ဆန်းစုကြည်အစိုးရတက်တဲ့အချိန်စစ်တပ်ကတော်လှန်နေတဲ့အချိန်ရခိုင်ပြည်မှာပြေးနေရတာပြုတ်နေရတာခမားတို့ဗမာပြည်ကရန်ကုန်မှာခမားတို့ပွဲခမ်းနေတာပဲလေကိုချင်းစာတရားနဲ့အတုံးအလှဲ့လေးတွေခမားတို့တစ်ခါတစ်ခါသဘောထားကြည့်ပါလားဟာရခိုင်ပြည်ကတော့ပြည်တော်စုထဲမှာပါရမယ်ဆိုခမားတို့ရခိုင်နေကိုပြောသလိုဝါတွေကိုသွားပြောလေမင်းတို့လည်းဒန်းတူရေတူပဲပြည်တော်စုထဲမှာပါရမယ်မင်းတို့စစ်တပ်ကြီးချက်ချင်းဖြတ်ငါတို့နဲ့လာပေါင်းခမားတို့ပြောကြည့်လေအဲ့လိုမဟုတ်ခဲ့နဲ့ခမားတို့အပေါ်မှာကောင်းတဲ့အဖွဲ့အစည်းတွေနော်ဥပမာချင်းနေကရင်နေတွေဆိုခမားတို့အပေါ်မှာကောင်းတဲ့အဖွဲ့အစည်းတွေအဲ့ဒီလိုအဖွဲ့အစည်းတွေအပေါ်မှာကြာရင်အနိုင်မကျင့်မိဖို့လိုတယ်လေအခွင့်အရေးမယူမိဖို့လိုတယ်လေအခု MND ရေသူ့ဟာသူရှမ်းအထုဒေသတက်သူ့ဟာသူတီထောင်မယ်သူ့ဒေသသူအုပ်ချုပ်မယ်သူ့ဒေသမှာစစ်တမ်းရှိအောင်သူလုပ်မယ်ခမားတို့ကျွန်တော်တို့ပြောရမှာကကိုကန့်နေကိုပြောရမှာကဟာမင်းတို့ဒေတာတဲမှာရှိနေတဲ့ငါတို့ဗမာလူမျိုးတွေတိုင်းရင်းသားပေါင်းစုံအလုတ်လာလုတ်ပြီးဟေးဆိုရင်เนาะသူတို့အလုတ်သမားအခွင့်အရေးရဖို့နိုင်ငံသားအခွင့်အရေးရဖို့တရားမျှတမှုရှိဖို့အနိုင်မကျင့်ဖို့ကျွန်တော်တို့ကတိုက်တွန်းရုံပဲဘာဖြစ်လို့လဲမြောက်ပိုင်းလွတ်လပ်သွားရင်အဲ့မြောက်ပိုင်းမှာကျွန်တော်တို့ကမိခိုးရအောင်မှာရန်ကုန်မှာတော်လိုင်းရေးကမပြီးသေးဘူးအဲ့တော့ခမားတို့တခါတခါပြည်မကနိုင်ငံရေးသမားတို့88မျိုးဆက်တို့62တို့84တို့နိုင်ငံရေးသမားတွေဗမာလူမျိုးတွေခမားတို့ပြောနေတဲ့စကားတွေကတိုင်းပြည်အတွက်တကယ်ကိုအကျိုးရှိရလားစစ်တပ်လိုပဲငါတို့ကိုယ်တိုင်ဝါဒဖြန့်နေတယ်ဆိုတဲ့ကိစ္စမျိုးခမားတို့အတွေးခေါ်ရှိရလားငါတို့ကိုယ်တိုင်ကလူမျိုးရေးခွဲခြားနေပါလားဆိုတဲ့ဟာခမားတို့သိရလားငါတို့ကိုယ်တိုင်ကကိုဟါကိုလွတ်မြောက်ရေးတောင်းဆိုနေတယ်ဆိုတာခမားတို့သိရလားအဲ့တော့ဒီလောက်ပါပဲဗျာအားလုံးပဲကျေးဇူးအများကြီးတင်ပါတယ်2024မှာဟိုရည်စရာနောက်ဆုံးပေါ့ဗျာနိုင်ငံရေးတွေနိုင်ငံရေးရလဲထားပေါ့စိတ်ညစ်စရာလဲစိတ်ညစ်စရာပေါ့2024မှာကဘာလဲဆိုတော့ငင်းကြအောင်အသေးကွက်တဲ့နှစ်လို့ခေါ်အကုန်လုံးကထားခဲ့တယ်ငင်းကြအောင်တယောက်တည်းပဲဖြစ်နေတယ်အားလုံးကကျေးဇူးအများကြီးတင်ပါတယ်ထပ်ပြီးတွေ့ကြသေးတာပေါ့